လာမယ့်မတ်လ9ရက်နေ့မှာနိုင်ငံတော်ကြီးညိုပြက်စင်မှုပုံမှန်905ခါခွေနဲ့ထောင်နဲ့3လချမှတ်ခံခဲ့ရတဲ့မကွေးကျောင်းဆရာတော်ဥပမောက်ခပြန်လည်လွတ်မြောက်တော့မယ်လို့သိရပါတယ်။ပြီးခဲ့တဲ့ February 22ရက်နေ့ကရန်ကုန်ကမာရွတ်မြို့နယ်တရားရုံးမှာထောင်နဲ့3လချမှတ်ခံခဲ့ရပြီးတဲ့နောက်ချုပ်ရဲ့လျှော့ရဲတွေနဲ့18ရက်အကြာပြန်လည်လွတ်မြောက်လာမှာဖြစ်ပါတယ်။မတ်လ9ရက်နေ့မှာအင်းစင်ရဲ့ကျင်းထောင်ကပြန်လွတ်လာတာနဲ့တင်ငန်းပြန်စီမှာဖြစ်ပြီးရွှေဒဂုံဖျားကအပြန်ကျောင်းမှာအလှပြုတ်လုံမှာဖြစ်တယ်လို့မကွေးကျောင်းဆရာတော်ဥပမောက်ခမှုလိုက်ပါဆောင်ရွက်သူများအဖွဲ့ကဥစီသူမြင့်ကမြစည်းမကိုပြောပါရယ်ဒီမှာကိုရနေတယ်ပြည်ဒီမှာကိုရနေကြလို့ရှိရင်ဒီကကိုရအဲဟိုအဲ့ဒါလို့မလွတ်ပြရတဲ့ကိုကဒီဟိုကရွှေလုံဖျားကိုသွားမယ်ပတ်ဖို့မယ်ကိုပြရတဲ့အဲ့ဒါလေးပြလာမယ်ပြလာပြရတဲ့ကျောင်းမှာဟိုပေါ့နော်ဟိုသင်္ကန်းလိုက်ပြစီကတော့အဲ့အဲ့ကကျိုးစိုးတဲ့ဖွဲ့ကိုဝတ်သားလိုက်နဲ့တွင်ကြည့်မယ်ပေါ့နော်လာမယ့်မတ်လ12ရက်နေ့နေ့လယ်ပိုင်းမှာရန်ကုန်မြို့တော်ခန်းမအနီး City Star Hotel မှာဆရာတော်ကသတင်းစာရှင်းလင်းပွဲတရပြုလုပ်သွားမယ်လို့လည်းသိရပါတယ်။ဆရာတော်ဥပမောက်ခဟာ2016ခုနှစ် April 28ရက်နေ့က American တန်ရုံးရှိမှာခွင့်ပြုချက်မရှိဘဲဆန္ဒပြမှုအတွက်အမှုဖွင့်ဖန်ဝင်ရန်ထုတ်ခံရပြီး2019ခုနှစ် November 12ရက်နေ့ကဒဂုံမြို့တစ်မြောက်ပိုင်းမြို့မရဲစခန်းမှာအခွန်လွှတ်စည်းမြေနေရာကိစ္စဆန္ဒဖော်ထုတ်ဖို့ခွင့်ပြုချက်လာရောက်တောင်းခံစဉ်လူဝင်လဲဖမ်းဆီးခံခဲ့ရတာပါအဲ့ဒီနောက်ကမာရွတ်မြို့နယ်တရားရုံးကငိမ့်စုစည်းပုံမှန်19နဲ့နိုင်ငံတော်ကြီးညိုပြက်စီမှုပုံမှန်905ခါခွေးတို့နဲ့အမှုစစ်ဆေးခဲ့ပြီးတဲ့နောက်ပုံမှန်19တွေထောင်နဲ့တလနိုင်ငံတော်ကြီးညိုပြက်စီမှုပုံမှန်905ခါခွေးအတွက်ထောင်နဲ့3လချမှတ်ခံခဲ့ရပါတယ်အမှုရင်ဆိုင်နေစဉ်အတွင်းအာမခံမပေးခဲ့တဲ့အတွက်အင်းစိန်ထောင်မှာဖမ်းဆီးထိန်းသိမ်းခံခဲ့ရတာဖြစ်ပါတယ်ကျွန်တော်တောင်းလူပါ